ဘယင်းစီခွက်မနေ့ကပုံမျိုးဆက်ပြောမယ်နော်။ကောက်ချက်တဲ့လူကြီးတယောက်ကြောင့်ငှက်တွေတစ်ကောင်နဲ့တစ်ကောင်မတည့်ပဲဖြစ်နေကြတော့မှတ်မိတယ်မဟုတ်လား။အဲ့ဒီအချိန်ကစပြီးငှက်လောကဟာဈေးထဲကငစိမ်းထဲနဲ့တူနေတော့တယ်တဲ့။ငှက်တွေဟာတစ်ကောင်နဲ့တစ်ကောင်ရန်လိုကြ၊ပုတ်ခတ်ကြ၊မကောင်းပြောကြ၊ထိုးကြစိတ်ကြ။နောက်ဆုံးအင်းအားကြီးတဲ့အကောင်ကအင်အားနည်းတဲ့အကောင်ကိုနှိပ်စက်ကြတက်ကြနဲ့ဖြစ်နေပါတော့တယ်။မာနထောင်ွားနေတဲ့အဲ့ငှက်တွေကိုဘသူကမှလည်းစုံမစကားပြောလို့မရဘူး။တို့တွေဒီတိုင်းနေလို့မဖြစ်တော့ဘူးလို့အသိဉာဏ်ရှိတဲ့ငှက်တွေကတွေးမိကြတယ်။ဒီလိုနဲ့သူတို့နဲ့တခြားသဘောတူတဲ့ငှက်တွေကိုစုပြီးတော့ငှက်ငယ်လေးတွေကိုခေါ်ပြီးကြောက်တောင်ထိတ်မှရှိတဲ့သိငှက်ကြီးရဲ့အတိုက်စီကိုရောက်အောင်လာခဲ့ကြတယ်။ယောက်ျားတော့ကျွန်တော်တို့တရားမျှတမှုလိုချင်ပါတယ်လို့ပေါ်ကြတယ်။သိန်းငှက်ကြီးထွက်လာတော့သင်ဟာကျုပ်တို့ထဲမှာအတန်မာဆုံးဖြစ်ပါတယ်။ဒါကြောင့်ကျုပ်တို့ငှက်တွေတကောင်ပေါ်တကောင်မတရားမနှိပ်စက်အောင်စောက်ရှောက်ပေးပါလို့ပြောကြတယ်။သိန်းငှက်ကြီးဟာဒီငှက်တွေသဘောကျလက်ခံလိုက်ရင်ကောင်းမလားစဉ်းစားနေတယ်။လက်ခံလိုက်ရင်သူဟာငှက်တွေရဲ့ဘယင်ဖြစ်သွားမယ်ပေါ့။အဲ့ဒီအချိန်မှာကောက်ချစ်တဲ့လူဟာအနားကိုရောက်လာပြီးသိန်းငှက်ကြီးကိုတူတူလေးပြောတယ်။သိန်းငှက်ကြီးမင်းကဘယင်လို့ဖို့စိတ်ကူးနေတာလား။တတော်ယူသေးတာပဲ။ဘယင်ဆိုတာပြည်သူပြည်သားတွေရဲ့အစီခံกว่า။သူလုံချင်တာလုံရတာမဟုတ်ဘူး။တိုင်းပြည်တိုးတက်အောင်ပြည်သူပြည်သားတွေကောင်းစားအောင်အမြဲလုပ်နေရတဲ့သူกว่า။အင်အားကြီးတဲ့သူကအင်းအားနည်းတဲ့ကောင်ကိုမတရားမနှိပ်စက်ရအောင်စောက်ရှောက်ကာကွယ်နေရတဲ့သူဒီတော့ဈေးခွက်ကိုဘယင်မြောက်တာပိုကောင်းနေ။ဘာဖြစ်လို့လဲဗျလို့သိန်းငယ်ကြီးကမေးတော့အဲ့ဒီလူကဈေးခွက်ဟာမျက်လုံးကြီးကပြုနေပေမဲ့တနေ့လုံးဘာမှမြင်ရတဲ့ကောင်မဟုတ်ဘူးကွာ။သူ့မျက်လုံးတွေကညကျမှသာမြင်ရတာ။တခြားငှက်တွေနေရောင်ထဲမှာပြန်တန်းနေတဲ့ချိန်သူကသူ့တစ်ခေါင်းထဲမှာငြိမ်ကုတ်နေရတာဒီတော့တနေ့လုံးမင်းထင်ရလုံနိုင်တာပေါ့အဲ့ဒီအကျဉ်းညာကိုတိတ်ငက်ကြီးကတိတ်သဘောကျသွားတယ်ဒီလိုနဲ့ဈေးခွက်ကြီးကိုဘယင်မြောက်လိုက်ကြတယ်သူဟာတခြားငက်တွေလှုပ်ရှားသွားလာနေကြတဲ့တနေ့လုံးသူ့တစ်ခေါင်းထဲမှာအိတ်နေလေးရှိတယ်ဒီတော့ငက်တွေဘာဖြစ်နေတယ်ဆိုတာလည်းမသိဘူးအဲ့ဒီအချိန်ကစပြီးငက်လောကကြီးဟာဟိုးအရင်ကလိုငင်းချမ်းတာရတဲ့အခြေအနေကိုပြန်မရောက်တော့ဘူးတဲ့ကလေးတို့ရင်ဒါနာဆုံးပြင်ရမယ်ဒီနေ့ကတရားညတာလုံးလက်ချင်းနဲ့မတွေ့ဘာလုံးရဲ့မြေDonald song kiyame hey Dime adiya mya ka lon la chin na pwe Aro ye ne